Hello မင်္ဂလာပါ Web Design Basis Online Class ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့မနေ့ကပြောခဲ့တဲ့ HTML Multimedia ရဲ့ကျန်ရှိနေတဲ့အပိုင်းတွေကိုဆက်လက်လေ့လာကြမှာဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်တို့ဒီ Multimedia မှာကျွန်တော်တို့မနေ့ကနေပြီးတော့ video ထည့်ပုံထည့်နည်းကိုပြောခဲ့တယ် video ထည့်တာမှာကျွန်တော်တို့ကနေပြီးတော့ play pause button ပါတဲ့ control ဆိုတဲ့ attribute ကိုသုံးပြီးတော့သင်ခဲ့တယ်နောက်ပြီးတစ်ဆက်တည်းဒီကုန်းရှုပ်အနေနဲ့ပါပြောခဲ့လဲဆိုတော့ကျွန်တော်တို့ကနေပြီးတော့ auto play လုပ်ရှင်လဲလုပ်လို့ရတယ်ဆိုပြီးတော့ကျွန်တော်ပြောခဲ့တာဖြစ်ပါတယ်ဟုတ်ပါပြီဒီနေ့မှာကျွန်တော်တို့ auto play ဘိုင်းကိုဆက်လေ့လာမယ်ပေါ့ video ကတော့အတူတူပဲသုံးမယ်ကျွန်တော်တို့ဒီနေရာမှာ width 320 height 240 auto play ဆိုပြီးတော့ကျွန်တော်တို့ control နေရာမှာမထည့်လိုက်မလဲဆိုတော့ကျွန်တော်တို့ auto play ဆိုပြီးတော့ထည့်ပါမယ် auto play ဆိုပြီးတော့ကျွန်တော်လက်တွေ့ပြမယ် auto play ဆိုတဲ့ attribute ကိုကျွန်တော်တို့သုံးမယ် auto play ပေါ်လာပြီ enter ခောက်လိုက်ပဲ attribute ကကျွန်တော်တို့ auto play အဲ့ဒီမှာ arrow b loop ထပ်တလဲလဲဖွင့်စေခြင်းတဲ့အတွက် auto play loop ဆိုပြီးတော့ကျွန်တော်သုံးလိုက်တာဖြစ်ပါတယ်ဒါပေမဲ့ဒီကောင်ကိုကျွန်တော်စေ့လိုက်မယ်စေ့ပြီးလို့ရှိရင်ကျွန်တော်က Google Chrome မှာကျွန်တော် open a browser နဲ့ဖွင့်လိုက်ရင်သူက auto play မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့ Google Chrome ရဲ့ version ကိုလိုက်ပြီးတော့သူကနေပြီးတော့ auto play ကို support မလုပ်ဘူးเนาะအဲ့ဆိုတော့ကျွန်တော်တို့ကဘာနဲ့လုပ်ရင်တော့ရလဲဆိုတော့ကျွန်တော်တို့ဒီမှာ day5 ကို right click ခောက် open with Microsoft Edge တို့ တခြား Opera လုပ်နေလို့ကြီးဟောဒီမှာ auto play ဖြစ်သွားပြီဟုတ်တယ်နော်ဒါ Google Chrome မှာဆိုရင်တော့ကျွန်တော်တို့မရဘူး Google Chrome မှာဆိုလို့ရှိရင်တော့ဘာလေးအစာသုံးပြရလဲဆိုတဲ့ခါကျတော့ကျွန်တော်တို့ဒီ coding ကိုပဲပေါ့နော်ဒီ coding ကိုပဲနည်းနည်းရှားလိုက်မယ်ဒီ coding ကိုပဲကျွန်တော်တို့က auto play loop အစား auto play mute ဆိုပြီးတော့ကျွန်တော်တို့သုံးလိုက်တယ်အဲ့လိုဆိုလို့ရှိရင်တော့ကျွန်တော်တို့ဒါ Google Chrome မှာဒါကျွန်တော်တို့ video play ဖြစ်တယ်ပေါ့နော်ဒါပေမဲ့အတန်တော့မထွက်ဘူး mute လုပ်ထားတာဖြစ်တဲ့အတွက်ဒါဒီကောင်ကဒီဖြည့်ရှင်းနည်းကတော့ဒါဟိုတကယ်ဖြည့်ရှင်းနည်းအဆင့်မဟုတ်ပါဘူးတကယ်ဖြည့်ရှင်းနည်းကကျွန်တော်တို့ဒီ script tag လေးကိုကျွန်တော်တို့ထည့်သုံးပေးလို့လိုပါတယ်အဲ့ဒါကတော့နောက်ပိုင်းမှာကျွန်တော်ပြောပါမယ်เนาะဒါကတော့ဒီလောက်ပြင်ရပြီဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ video ကိုဒီလိုသုံးလို့ရတယ်ပေါ့ control ရှိတယ် auto play ရှိတယ်ကဲ multimedia မှာ mp4 video ပြီးတဲ့အခါမှာ audio ဘက်ကိုလှည့်မယ် audio on the web the html audio element specify a standard for embedding audio in a web page web page မှာကျွန်တော်တို့ကနေပြီး audio တွေကိုကျွန်တော်တို့ embedding လုပ်ဖို့အတွက် html ရဲ့ audio tag ကအသုံးပြုပါတယ် there are two different way to specify audio source by URL the first use is src attribute ကျွန်တော်တို့ audio ထည့်တာမှာနည်းလမ်းနှစ်ခုရှိပါတယ်ပထမနည်းကတော့ src attribute ကိုသုံးပါတယ် audio tag မှာ src source equal to တောင်ဖြစ်တယ် source equation သင်္ချာနဲ့ရောက်ပါတယ် source equation ကျွန်တော်တို့ audio.mp3 ဆိုပြီးတော့ဒီမှာ control play pause button ထည့်မယ်ဒါတစ်ခုပေါ့နော် audio tag ထဲမှာကျွန်တော်တို့ src attribute သုံးတာနောက်တစ်ခုကကျတော့ the second way use the source ကိုကြိုက်တဲ့နည်းကိုသုံးပေါ့ဒုတိယနည်းကကျတော့ကျွန်တော်တို့ source ဆိုတဲ့ element ကိုသုံးတယ် inside the audio element audio control ဒီတဲ့အခါမှာ src ရဲ့ရှေ့မှာ source ကိုထည့်လိုက်တယ် source src audio.mp3 type audio mbet ဆိုပြီးတော့ဒါထည့်လိုက်တာပေါ့နော်အပေါ်နည်းကတော့ပိုလွယ်ပါတယ်နော်အပေါ်နည်းကတော့ပိုလွယ်တယ်နော်ဟုတ်ပြီဒါဆိုကျွန်တော်တို့ဒီကောင်လေးကို copy ကူးလိုက်မယ် copy ကူးလိုက်ပြီးတော့ကျွန်တော်တို့ရဲ့ဒီမှာလာထည့်မယ်နော်ကျွန်တော်တို့ရဲ့ဒီမှာလာထည့်လိုက်မယ်ဒီမှာလာထည့်လိုက်မယ်ဆိုလို့ရှိရင်ထည့်တာထည့်ပြီးသားပြီကျွန်တော်တို့ဒီမှာဒီကောင်နဲ့တူတဲ့ဒီ project ထဲမှာကျွန်တော်တို့အဲ့ဒီ audio လေးရရှိဖို့လိုသေးတယ်နော်ပေးလိုက်တာကပါလဲကျွန်တော်တို့ audio.mp3 ဆိုတော့ mp3 file တစ်ခုကျွန်တော်တို့ထည့်ကြမယ်ကဲကျွန်တော်အခုပဲထည့်ပြမယ်သရှင်းထဲမှာကျွန်တော်တို့ music ကိုသွားလိုက်မယ် music ထဲမှာဒီဟာလေးကျွန်တော်ယူလိုက်မယ်ပေါ့နော်ဒါမှမဟုတ် after you ပေါ့ control C နဲ့ယူလိုက်မယ်web design တွေကဒီမှာ control V လုပ်လိုက်မယ်အဲ့ဒါကိုဒီက project ရဲ့ name နဲ့တူဖို့လိုတယ် coding ရဲ့ name နဲ့တူဖို့လိုတဲ့အတွက်ကျွန်တော် audio လို့နာမည်ပေးလိုက်မယ် AUDI ကို audio okay ရပြီ audio ဖြစ်သွားပြီ
ဒါဆိုလို့ရှိရင်ဒီကောင်လေးကပြီးသွားပြီ control ရဲ့ s ရဲ့ save လုပ်မယ်အရေးကြီးတာကကျွန်တော်တို့ဘယ်တော့မှမစိုးကျွန်တော်တို့နှစ်ခါစစ်တာအကောင်းဆုံးပဲ right click ခေါက်လိုက်မယ် property ကိုသွားမယ်သူ့ရဲ့ video type ကိုစစ်လိုက်မယ် mp3 ဆိုတော့ကျွန်တော်တို့မှန်တယ်ဟုတ်ပြီနော်အဲဆိုရင်ကျွန်တော်တို့ right click ခေါက်လိုက်မယ် right click ခေါက်ပြီးတော့ကျွန်တော်တို့ open a browser နှိပ်လိုက်မယ်Google Chrome မှာဟောဒီမှာကျွန်တော်တို့ဒါ mp3 သချင်းလေးဒါ control button နဲ့ဆိုတော့ play pause button ပါလာပြီရှင်းနေ okay သချင်းကတော့ကိုယ့်အကိုတောင်းမှနားတော့ကျွန်တော်တို့ထည့်လိုက်ပြီးဖြစ်ပါတယ်ဒုတိယနည်းနဲ့ကျွန်တော်တို့သုံးမယ်ဆိုလို့ရှိရင်လည်းသုံးလို့ရပါတယ်မိမိအဆင်ပြေတဲ့နည်းကိုသုံးပါဒါကဒုတိယနည်းပါဒါဒုတိယနည်းဖြစ်ပါတယ်ကိုကြိုက်တဲ့နည်းကိုသုံးကြပါနော်ဟုတ်ပြီအဲ့ဒါပြီးရင်ကျွန်တော်တို့ color ဘိုင်းကိုဆက်ပြီးတော့လေ့လာမယ် HTML color model color are displayed in combination of red green blue RGB ပုံစံနဲ့သွားတယ်ကျွန်တော်တို့ဒီ Photoshop တွေပါသင်မှုရင်တော့နားလည်ပါတယ်เนาะ red green Photoshop မှာဆိုလဲကျွန်တော်တို့ RGB color သဘောအရဆို RGB ရှိတယ် CMYK ရှိတယ်ဟုတ်ပြီเนาะ RGB နဲ့ combination နဲ့သွားပါတယ်တဲ့ဒီမှာတော့ hash value are written using the hashtag symbol ကိုသုံးပြီးတော့ hash value တွေကိုသုံးပါတယ် followed by either 3 or 6 hash character သူ့ကိုကျွန်တော်တို့ hexadecimal number 3လုံးသုံးမဟုတ်6လုံးကိုသုံးပြီးတော့သုံးပါတယ် as shown in the picture below circle overlap ဒီမှာကျွန်တော်တို့ red green blue ပေါ့နော် color value all of the possible red green and blue combination potentially number over 16 million ဒီ red green blue 3 color လဲဆိုပေမဲ့အဲ့ဒီ3 color ကိုဆက်လိုက်လို့ရှိရင်ဒီရနိုင်တဲ့ potential ဒီ possible color ဘယ်လောက်ရှိလဲဆို over 16 million ရှိတယ် okay ဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရုပ်ရင်းနှီးလေးကိုကျွန်တော်ပြောမယ်ဒီကောင် hash လေးနဲ့ရေးတယ်ပြီးလို့ရှိရင်ဒီရှေ့ကနှလုံးကကျွန်တော်တို့နှလုံးက red ဒီအလဲနှလုံးက green နောက်ဆုံးနှလုံးက blue ကျွန်တော်တို့သုံးလုံးနဲ့ရေးရှင်တယ်ဆိုလို့ရှိရင်လည်းရတယ်အစစာလုံးကကျွန်တော်တို့ red ဒုတိယစာလုံးက green တတိယစာလုံးက blue okay red green blue ဆိုပြီးတော့ကျွန်တော်တို့သုံးတာပေါ့ဒီမှာဆိုလို့ရှိရင်ဒါ red green ရောင် blue ရောင် black ရောင်နော်ဒါမှအကုန်လုံး F ရှိသေးတယ်အမှ F ဆို white ဖြစ်သွားပြီ77ဆိုလို့ရှိရင်ဒီမှာဒီရောင် you can mix the color to produce additional color orange and red mix ကိုကြိုက်တယ်လို့ရောင်အရောင်တွေကိုရောလို့ရတယ် okay ကဲဟုတ်ပြီကျွန်တော်တို့ဒီနေရာမှာ color လေးတစ်ခုထည့်ပြမယ်ကျွန်တော်ဒီမှာ style ဆိုတဲ့ကျွန်တော် attribute ကိုသုံးလိုက်မယ် style ဒီထဲမှာ style ကဘာလဲဆိုတော့ကျွန်တော် color သုံးမယ် color မှာကျွန်တော် color ကိုကျွန်တော်ဗာသုံးမလဲဆိုတော့ blue လို့သုံးလိုက်မယ်နော် color blue ပေါ့နော် blue သုံးလိုက်မယ် okay blue သုံးလိုက်ပြီးကျွန်တော် save လိုက်မယ် right click ခေါက်လိုက်မယ် open in browser sorry မှားသွားပြီဒီနေရာမှာမှားတာ sty edit style attribute colo color ဟုတ်ပြီ color sorry equation color ကျွန်တော်တို့ full column blue blue okay ရပြီဒါပြီး save ပြီးတော့ကျွန်တော်တို့ open in browser ဆိုလို့ရှိရင်ဒီမှာအပြာရောင်လေးဖြစ်သွားပြီ color ထည့်ပုံထည့်နည်းတွေကတော့အများကြီးရှိပါတယ်ဒီနေ့ဖို့ဒါနားမလည်ရင်လည်းရတယ်ဒါဒီနေ့ color ကို intro ဝင်ထားလိုက်ပြီပေါ့နော်နောက်နေ့မှာဆက်ပြီးတော့ color အကြောင်းလေးဆက်လေ့လာမယ်ပေါ့ h1 style color ဆိုပြီးတော့ဒါ color ကိုယူတယ်ယူပြီးတဲ့အခါမှာ full column ဒီကောင်နဲ့ကြာမှာကျွန်တော်တို့ spatial ကိုလိုတယ်နော် spatial ကိုလိုတယ် blue ဒီနေရာမှာကျွန်တော်တို့က red ဆိုလဲ red တကယ် RGB နဲ့သုံးမယ်ဆိုရင်ဒီမှာ RGB ဆိုပြီးတော့ယူသုံးလို့ရတယ်ကျွန်တော်တို့ red ဆိုလဲ red right click ခေါက် open in browser အနီရောင်လေးဖြစ်သွား